ဧပြီလ17ရက်နေ့တကြံအကျိုးနှင်းမှာအရက်ဘီယာရောင်းချသူတွေကိုတပ်ဆိုင်ရာကဖမ်းဆီးအရေးယူခဲ့ပါတယ်ဦးအောင်ကြီးကသတင်းပေးပို့ထားပါတယ်ရှင် ဂျော်နင်းကလာမှာရေကစားမန်းတက်တွေနဲ့မှာအရက်ဘီယာတွေကိုရောင်းချတာကိုဆိုးရွားကခွင့်ပြုထားခြင်းမရှိပေမဲ့လမ်းဘေးပလက်ဖောင်းပေါ်မှာရှိတဲ့ဆိုင်တွေကတော့တရားမဝင်အရက်ဘီယာတွေရောင်းနေတာကြောင့်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။ရေကုန်မဲကြတဲ့အတွက်စုမဲတက်ကြီးရ။ဘောပြရတယ်မသိ။နောက်ဖမ်းလား။ဖမ်းလား။ဖမ်းတယ်။ဘယ်ကဖမ်းသွားလဲ။တတိလုံးပဲမှာသွားတယ်။ဖမ်းခွေးဆောင်ရ
ကျွန်တော်အောင်ကြီးပါ